မင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ Satoshi ရဲ့PAP token မှာပေါ့နော်ဘယ်လိုပါဝင်ရမလဲပေါ့Airdrop မှာပါဝင်ရမလဲဆိုတာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်အဲဆိုရင်တော့ကျွန်တော်တို့ဒီ view detail ဆိုတဲ့ဟာလေးကိုနှိပ်ပြီးသွားလိုက်မယ်ပေါ့နော်ပြီးသွားရင် get white slip ပေါ့ဒါရှေ့ဗီဒီယိုမှာကျွန်တော်ဒီနားလေးကိုလုပ်ဖို့ပြောခဲ့ပူတာရှိရပေါ့နော်ကဲလို့မလုပ်ရသေးဘူးဆိုလဲကျွန်တော်တို့ထားလိုက်ပေါ့နော်ဒီအပေါ်ကဟာလေးကိုနှိပ်ပြီးတော့ဆက်သွားလိုက်ပါမယ်သွားလိုက်လို့ရှိရင်ဒီထဲမှာကျွန်တော်တို့ဖြေရမယ့်ဟာလေးတွေပေါ့နော်ဒီအစင်တွေကကြတော့သူပေးထားတာ quiz 1 2 3 4အဲ့လိုမျိုးတွေပေးထားတယ်အဲဆို quiz 1ထဲမှာကျွန်တော်တို့ဒီဖြေရမယ့်အစင်တွေက၄ခုရှိတယ်ပေါ့နော်အဲ့တော့ number 1တစ်ခုကတော့ကျွန်တော်တို့က Discord ကို join ရမယ်ပေါ့နော် Discord ကို join ဖို့အတွက်ဆိုရင်ကိုယ်မှာ Discord ကောက်ရှိဖို့လိုပါတယ်အဲဆိုရင်ကျွန်တော်ဝင်ပြီးတော့ဆက်သွားလိုက်မယ်Discord ထဲဝင်သွားပြီဆိုဒီမှာသူ accept invite လုပ်တယ်ပေါ့နော် accept invite လုပ်ရင်ကျွန်တော်တို့လက်ခံပေးလိုက်ပါပြီးသွားရင်တော့ဒါကကျွန်တော်တို့သူတို့ရဲ့ welcome group ထဲကိုရောက်သွားတာပေါ့နော်သူတို့စီကိုဝင် join နေအဲဆိုတစ်ချက်ပြန်ထွက်လိုက်ဖတ်ပြီးသွားလို့ရှိရင်ကျွန်တော်ဒီအပေါ်ဆုံးမှာဒါကျွန်တော်တို့ welcome ထဲရောက်နေတာဆိုအောက်က verify ဆိုတဲ့ဟာလေးထဲကိုတစ်ချက်သွားလိုက်ပါမယ် verify ဆိုတဲ့အစိမ်းရောင်လေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပေါ့နော်ပြီးသွားရင်တော့ဒီမှာကျွန်တော်တို့ဒီညာဘက်က arrow ပုံလေးနဲ့ဟာ reload ပေါ့နော်ကိုအဲ့မှာပြထားတဲ့စာသားကိုမရှင်းဘူးဆိုရင်အနားလေးကိုတစ်ချက်နှိပ်ပြီး reload ပြန်ဆွဲလို့ရတယ်ပေါ့နော်ဒီဘက်က soft ကကြတော့ကျွန်တော်တို့ဒါရှိုက်ထည့်ရမယ်ဟာပေါ့ကျွန်တော်တော့ဒါအောင်နားလဲတယ်ဆိုတော့ရှိုက်ထည့်လိုက်ပါမယ်ကိုကအဲ့ဒီရဲ့မှာပြထားတဲ့စကလုံးလေးကိုမျက်စိမရှင်းဘူးဆိုရင်ခုနညာဘက်က reload ဆိုတဲ့ညားလေးကိုလှုပ်ပြီးတော့မှလှုပ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ရိုက်ထည့်ပြီးရတဲ့ submit နေပြီးဆက်သွားလိုက်မယ်ဒီမှာဆိုရင်သူကကျွန်တော် verify ဆိုပြီးအောက်မှာပြရတယ်ပေါ့နော်အစိမ်းရောင်လေးနဲ့အဲဆိုရင်ကျွန်တော်တို့ဒီဘက်ကအောက်ကဘားလေးကိုတစ်ချက်ဆန့်ဆိုပြီးနှိပ်လိုက်လို့ရှိရင်ဒါသူတို့ရဲ့ connect လုပ်တဲ့ message အပြန်အလှန်လုပ်တဲ့ထဲကိုရောက်သွားပြီပေါ့နော်ဒီမှာတော့ကျွန်တော် select ကိုတစ်ချက်ဆွဲလိုက်တာနဲ့သူကဒီမှာပို့နေကြဆိုတဲ့ခါကျတော့ပေါ့နော်ဒီလို၃ခုမြင်ရလိမ့်မယ်တကယ်လို့မမြင်ရရင်လည်းဒီဟာလေးကိုမှတ်လိုက်ပေါ့နော်ကျွန်တော်တို့ BNB gas ရဲ့ core gas ရဲ့ mental gas ရဲ့ဆိုပြီးသူတို့စီကိုဒီ၃ခုပို့ပြီးတော့မှ confirm ယူရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီတွေကတစ်ခုအောက်က mental gas ကိုတစ်ခုလုပ်ပြလိုက်မယ်ကျန်တဲ့ဟာတွေကိုလည်းကျွန်တော်ခုလုပ်သလိုလေးလုပ်ပြီးတော့မှပို့ပေးလိုက်ပြီးတော့ confirm ယူလို့ရတယ်ပေါ့နော်ဒီနားမှာထည့်မဲ့ address ကတော့ကျွန်တော်တို့ Metamask က address ကိုသွားယူပြီးထည့်လိုက်ပေါ့နော်ပြီးသွားရင် send ဆိုပြီးပို့လိုက်မယ်ပို့လိုက်ရင်ဒီလိုမျိုး congrats address bound ဆိုပြီးတော့ဒီလိုစာသားလေးပြန်လာတယ်ဆိုရင်ဒါပြီးသွားပြီပေါ့နော်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကျန်တဲ့ဟာတွေလည်းအဲ့ဒီနှစ်ခုကိုလည်းအဲ့လိုပဲလုပ်လိုက်ပေါ့နော်ဒါကကျွန်တော်ဒီ Discord join နဲ့အဆင့်1ပြီးသွားပြီအဆင့်2ကကြတော့code chain forces ပေါ့နော်အဲ့ဒါလုပ်ဖို့အတွက်ကျွန်တော်တို့ဒီ code chain forces ဆိုတဲ့နားလေးကိုတစ်ချက်နှိပ်ပြီးတော့ဝင်သွားလိုက်ပါဒီကိုရောက်လာပြီဆိုရင်တော့ကျွန်တော်တို့ဒီအပေါ်ပေါက်လေးမှာMetamask ရဲ့ address ကိုပဲထည့်လိုက်မယ်ပေါ့နော်ကျွန်တော်တို့ဒီအပေါ်မှာမြင်နေရတဲ့ဟာကိုလည်းယူလို့ရတယ်ပေါ့နော်ဒါ PME smart chain ဖြစ်နေတော့ကျွန်တော်ကတော့ဒီ core blockchain တွေကိုတစ်ချက်သွားပြီးတော့မှပဲ address ကိုယူလိုက်မယ်ပေါ့နော်ဘယ်ကယူ address ကတော့အတူတူပါပဲပေါ့နော်အဲ့တော့ကျွန်တော်ဒီဟာလေးကို copy ဆိုပြီးတော့တစ်ချက်ယူသွားလိုက်ပါမယ်ပြီးတော့ရင်တော့ဒီနားလေးမှာကျွန်တော်အဲ့ဒါလေးကို paste လုပ်လိုက်မယ်ပြီးရင်ဒီအောက်က I am not robot ဆိုတာလေးကိုတစ်ချက်ချစ်လိုက်မယ်ဒီမှာတော့ကျွန်တော်တို့သူတို့ရွေးခိုင်းတဲ့ဟာပေါ့နော်တယောက်နဲ့တယောက်ကတော့မတူနိုင်ဘူးကျွန်တော်တော့ motorcycle ဆိုတော့ motorcycle ကိုရွေးပေးလိုက်မယ်ပြီးတော့ရင်ဒီအောက်က get t code ဆိုတဲ့ဟာလေးကိုကျွန်တော်တို့တစ်ချက်ရွေးလိုက်ပေါ့နော်ကျန်တဲ့ဟာကိုမရွေးနဲ့Okay အောက်ကဒီကနေ success in transition ဆိုတဲ့ဟာလေးအောက်ကဟာလေးပြသွားပြီဆိုရင်တော့ဒါရပြီပေါ့နော်ဒီမှာတော့ကျွန်တော်တို့ I am not robot ဆိုတစ်ချက်ပြန်နှိပ်ပေးလိုက်မယ်နှိပ်ပေးပြီးမဲ့သူအဆင်ပြေတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီနံပါတ်1ပြီးသွားပြီနံပါတ်3ပေါ့နော်နံပါတ်3ကကြတော့ကျွန်တော်တို့ဒီ BNB ပေါ့ BNB forces လောက်ရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အဲဒီ BNB forces ဆိုတဲ့နေရာလေးကိုပဲတစ်ချက်ပြန်ဝင်လိုက်မယ် Metamask ကယူထားတဲ့ address ကိုပဲဒီမှာဖြည့်လိုက်မယ်ပေါ့နော်ပြီးတော့ရင်ဒီမှာအောက်က send ဆိုတာလေးနှိပ်လိုက်မယ်ရွေးချယ်ပေးရမယ်ပေါ့နော်ဒီနားလေးမှာဒီအရုပ်ကလေးတွေထိုင်နေတဲ့ဟာလို့သူကပြောတယ်ဆိုတော့ကျွန်တော်ဒါလေးရွှေ့လိုက်မယ်ပြီးတော့ရင် verify ပေါ့နော်
ဒီမှာ request for လို့သူပြရတယ်ပေါ့နော်ကျွန်တော်က 0.002 BNB ကိုgas fee အနေနဲ့ပေးရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်မှာကအဲ့ဒါမရှိဘူးဆိုတော့ဒီအဆင့်တော့ကျွန်တော်မလုပ်တော့ဘူးပေါ့နော်လောလောဆယ်ကျွန်တော်တို့ပေးရတဲ့ဟာတွေကိုတိတ်မလုပ်ဘူးပေါ့နော်မလုပ်ဆိုတော့ဒါကိုကျွန်တော်ကြော်လိုက်မယ်ဒီနံပါတ်4ပေါ့နော်နံပါတ်4ကိုလည်းကျွန်တော်တစ်ချက်ဝင်သွားကြည့်လိုက်မယ်ဝင်သွားကြည့်တဲ့အခါမှာဒီမှာတော့ဒီအနီးကဆွဲကြည့်လိုက်ပေါ့နော်ဆွဲကြည့်လိုက်ရင်သူကအီတာလီယန် 0.001 ပေးရမယ်လို့ပြရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ဒီ wallet ထဲမှာလည်းအီတာလီယန် 0.001 မရှိတဲ့သူတွေအတွက်ဆိုရင်အဆင်မပြေဘူးပေါ့နော်ဒီနံပါတ်3နဲ့နံပါတ်4ကအဲ့တော့ဒီနံပါတ်4ကိုလည်းကျွန်တော်မလုပ်တော့ဘူးပေါ့နော်မလုပ်တော့ဒီ quiz 2ကိုရောက်သွားပြီပေါ့နော်ဒီ quiz 2ကကြတော့ဒါအရေးကြီးတယ်ပေါ့နော်ကျွန်တော်တို့လောက်ရမှာ pair focus ကိုလောက်ရမယ်ပေါ့နော်အဲ့ဒါလုပ်တဲ့ချိန်မှာကျွန်တော်တို့ကဒီ code test နဲ့ကော BNB chain test နဲ့ကော meta test နဲ့ကောအကုန်လုံးလုပ်ပေးရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဟာလေးကိုတစ်ချက် clean ကိုနေပြီးတော့ဆက်သွားလိုက်မယ်သွားပြီးသွားလို့ရှိရင်သူကဒီပေါ်မှာ connect wallet ဆိုပြီးပြရတယ်ပေါ့နော်ကျွန်တော်တို့ရဲ့ Metamask wallet နဲ့ချိန်ခိုင်းတာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီသူတို့ website နဲ့ဒီထဲဝင်ပြီးတော့မချိတ်ချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီဟာလေးကိုသူ့ရဲ့ link လေးကို copy ယူသွားပြီးတော့မှကျွန်တော် Metamask ထဲမှာသွားပြီးတော့မှချိတ်လိုက်ပြီပေါ့နော် Metamask ထဲရောက်ရင်ဒီ arrow ပြထားတဲ့နားလေးကိုတစ်ချက်သွားလိုက်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီအပေါင်းပုံစံလေးကိုနှိပ်ပြီးတော့နောက်ဘာခေါ်လိုက်ပေါ့နော်ခိုင်ညရင်လည်းတန်းပေါ်ရင်လည်းပေါ်တယ်ပေါ့နော်မပေါ်ဘူးဆိုရင်ကျွန်တော်ခုနပြောသလိုအပေါင်းလေးနှိပ်ပြီးတော့သွားလိုက်ပေါ့အနားလေးမှာ search box ထဲမှာခုနကျွန်တော်တို့ copy ယူထားတဲ့ link လေးကိုထည့်လိုက်မယ်ပေါ့နော် face ချလိုက်မယ်ပြီးတော့ရင် enter တစ်ချက်ခောက်ပြီးလိုက်ပေါ့နော်โอเคဒီမှာဆိုရင်ကျွန်တော်တို့အမှန်ချက်လေးချစ်ပြီးတော့သူ့ agree လုပ်ပေးလိုက်မယ်ပေါ့နော်ဒီအပေါ်မှာကျွန်တော်တို့ connect wallet လုပ်ဖို့ပြထားတယ်ပေါ့နော်အဲ့တော့ဒီအောက်ကနေပဲကျွန်တော် connect wallet ကိုတစ်ချက်ရွေးမယ် Metamask ကိုဆက်ရွေးသွားမယ်ပြီးတော့ရင် connect ဆိုတာလေးကိုနှိပ်ပြီးလိုက်မယ်ဒီမှာတော့ကျွန်တော်တို့ confirm နဲ့ဆက်သွားလိုက်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီ switch network ကိုနှိပ်လိုက်ပြီး got it ပေါ့နော်ဒါလေးကိုပဲဆက်သွားလိုက်အဲဆိုရင်တော့ကျွန်တော်တို့ဒီဟာကဒီ code test net နဲ့ပေါ့နော် code test net ထဲဝင်သွားပြီဒီအပေါ်မှာကျွန်တော်တို့ဒီ wallet လေးချိန်သွားတာပြရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီအောက်က access ထဲမှာကျွန်တော်တို့တစ်ချက်သွားပြန်ကြည့်လိုက်မယ်သွားကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ test net ကဟိုအပေါ်မှာ code test net network ကိုတွားသူ auto ချိန်သွားပြီပေါ့နော်အဲ့ဒါလိုပဲကျွန်တော်တို့ BNB test net ရဲ့ mandate test net ရဲ့ကိုလည်းအဲ့လိုပဲကျွန်တော်တို့သွားပြီးတော့လောက်ရမယ်ပေါ့နော်အဲဆိုရင်ဒါ code test net ကိုကျွန်တော်ချိန်ပြီးသွားပြီပေါ့နော်အဲ့တော့ BNB test net ကိုကျွန်တော်ထပ်ချိန်မယ် BNB test net ကိုလုပ်လိုက်ရင်အခုလိုမျိုးပဲပေါ်လာရင်ကျွန်တော်တို့ confirm ဆိုတာလေးကိုပဲရွေးမယ်ပေါ့နော်ပြီးသွားရင် switch network ကိုပဲဆက်သွားလိုက်ပါအဲဆိုရင်တော့ကျွန်တော်တို့ကခုန code test net ကနေ BNB test net ကိုရွှေ့သွားမယ်ပေါ့နော်ဒါကကျွန်တော်တို့ test net network တွေကိုထည့်နေတာဖြစ်တယ်ပေါ့နော်အဲ့တော့ဒီ3ခုလုံးကိုလောက်မှဖြစ်မယ်ဒီအောက်က mental test net ကိုလည်းကျွန်တော်တို့အဲ့လိုပဲသွားရမယ်ပေါ့နော်ဒါကတော့ BNB test net ကိုကျွန်တော်ပြချင်တာပါအဲဆိုရင်ကျွန်တော်တို့ဒီဘက်ပြန်သွားလိုက်မယ်ပြီးသွားလို့ရှိရင် mental test net ပေါ့နော်ဒီအောက်ဆုံးကတစ်ခုလည်းကျွန်တော်တို့အဲ့လိုပဲရွေးချယ်လိုက်မယ်ရွေးချယ်လိုက်ရင်ဒီမှာ confirm ပေါ့နော် confirm သူပေးတဲ့ဟာတိုင်းပဲဘာမှလုပ်စရာမလိုဘူးပြီးရင် switch network နဲ့ပဲဆက်သွားလိုက်ပါမယ် got it ပေါ့နော်အဲဆိုရင်တော့ကျွန်တော်တို့ဒါ mental test net ပေါ့နော် mental test net လည်းကျွန်တော်တို့ချိန်ပြီးသွားပြီ wallet ကပေါ့နော်အဲ့တော့3ခုလုံးကျွန်တော်တို့ပြီးသွားပြီဒီအပေါ်မှာ mental test net network လည်းဝင်သွားပြီပေါ့နော်အဲ့တော့ network ဒီကုန်ချိန်ပြီးသွားပြီဆိုလို့ရှင်တော့ကျွန်တော်တို့ဒီဘက်ကခိုးကိုပြန်သွားလိုက်မယ်ပေါ့နော် code test net ကိုဒါကိုကျွန်တော်က Metamask ထဲမှာလုပ်နေရပါတော့ဒါတိုင်းချိန်ပြီးတော့သူပေးတဲ့ website ထဲမှာလုပ် Metamask ထဲမှာလုပ်အဆင်ပြေရပါတော့သူပေးတဲ့ website ထဲမှာဆိုရင်ကျွန်တော်တို့ wallet ခဏပြန်ချိန်နေရမှာဆိုလို့ဒီထဲမှာပဲကျွန်တော်ကတစ်ခါတည်းလာလုပ်လိုက်တာပေါ့နော်အဲ့ဒါပြီးတော့ရင်ကျွန်တော်တို့ဒီ score bar လေးညာဘက်လေးကိုနည်းနည်းဆွဲလိုက်ဒီမှာ forces ဆိုပြီးမြင်ရတယ်ပေါ့နော်ဒီအပေါ်က WBTC ကိုကျွန်တော်တစ်ချက်လေး test net ကွာအောင်ယူမယ်ပေါ့နော်အဲ့တော့ဒီဘက်က forces ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးတော့ 0.01 အမှောင်ပေါ့နော်အဲ့ဒါကို forces WBTC ကိုပဲကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ waiting for confirmation ကိုခဏလေးစောင့်ပေးပါပြီးတော့ရင်အောက်မှာ confirm ဆိုတာလေးနှိပ်လိုက်ပေါ့နော်ဒီအောက်မှာသူက transition submit ဖြစ်သွားပြီးတော့မှဒီ all done ဆိုလို့ရှိရင်ကျွန်တော်တို့ဒါရသွားပြီပေါ့နော်ဒါ
ဒါကိုဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင် WBTC ကိုမှာ 0.02 ဖြစ်နေပြီပေါ့နော်ကျွန်တော်ရှေ့မှာတစ်ချက်စမ်းထားတာဖြစ်တဲ့အတွက်ကြောင့်ဒီ 0.02 ဖြစ်သွားတာပေါ့နော်တစ်ခါလို့ရင် 0.01 အနားလေးမှာပြရတယ်ပေါ့နော်ဒါကတက်ဆန်းနေတာဖြစ်တဲ့အတွက်ဒီထဲကဟာတွေကကျွန်တော်တို့တကယ်ရမှာမဟုတ်ဘူးပေါ့နော်အဲ့တော့ဒီလိုမျိုးလောက်တက်အောင်မဲ့သူကလောက်ခိုင်းတာဖြစ်တဲ့အတွက်ဒါ test လေးလောက်သွားတာအဲ့လိုပဲ BNB chain test net မှာဆိုရင်လည်းကျွန်တော်တို့အဲ့လိုမျိုးပဲသူ့ရဲ့ coin ပေါ့နော်သူ test ဆန်းလို့ပေးထားတဲ့ဒီ coin လေးကိုကျွန်တော်တို့အဲ့လိုပဲသွားပြီး forces နှိပ်ပြီးတော့သွားယူရမယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ test နဲ့ coin 3ခုလုံးယူပြီးသွားပြီပေါ့နော်စမ်းဖို့အတွက်အဲ့ဒီခါကျတော့ကျွန်တော်တို့ဒီ3အနေနဲ့လောက်ရမှာနောက်ထပ်လောက်ရမှာကျွန်တော်တို့ restate လောက်ရမယ်ပေါ့နော် restate လုပ်ဖို့အတွက်ကျွန်တော်တို့ဒီဘက်ကိုပြန်သွားလိုက်မယ်ပြီးညာဘက်ထောက်ကမြင်းချောင်း3ချောင်းလေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော်အရင်ဆုံးကျွန်တော်က code test net ကိုလုံမှာဆိုတော့ code test net ကို network ရွှေ့ထားရတယ်ပေါ့နော်ပြီးတော့ရင်ကျွန်တော် restate ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါနေပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ restate လုပ်လို့ရမယ့်ဟာတွေပေါ့နော်ရှိတယ်အဲ့တော့ကျွန်တော်ကဒီ code test net ကိုအပေါ်မှာပြန်ချိန်ထားတယ်ချိန်ပြီးရင်ဒီအောက်မှာ WBTC ဆိုတာလေးရှိတယ်ပေါ့နော်အားလေးကိုကျွန်တော်တစ်ချက်ရွေးလိုက်မယ် maximum ကိုရွေးပြီးတော့မှပဲဆက်သွားလိုက်မယ်ပေါ့နော်ဒီ transaction complete ပြပြီးသွားပြီဆိုရင်တော့ကျွန်တော်တို့နောက်ကိုတစ်ချက်ပြန်ထွက်လိုက်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်state ထားတဲ့ဟာလေးကိုဒီလိုလေးမြင်ရမယ်ပေါ့နော်အခု code ကျွန်တော် state ပြသလိုပဲ BNB နဲ့ဒီ metal test net တွေကိုလည်းအဲ့လိုမျိုးပဲ state သွားလိုက်ရမယ်ပေါ့နော် state ရမယ့်နေရာမှာကျွန်တော်တို့ဒီ BNB chain ကိုရွေးမယ် BNB test net ကိုရွေးမယ်ပြီးတော့ရင်ကျွန်တော်တို့ဒီ TCB ပေါ့နော်အဲ့ဒါလေးကို state မယ်ပြီးတော့လို့ရှိရင်အပေါ်မှာကျွန်တော်တို့ဒီ metal test net ပေါ့နော် metal test net ကိုရွေးမယ် BTC ကိုကျွန်တော်တို့သွားပြီးတော့မှ state လုပ်လိုက်ရမယ်ပေါ့နော်ဒါတော့လွယ်တဲ့ဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ဒီဗီဒီယိုအကုန်လုံးလုပ်ပြလိုက်ရင်အရင်ကြာသွားမှာဆိုလို့ခုတော့မိနစ်ကတော်တော်ကြာနေပြီဆိုတော့ကျွန်တော်အဲ့ဒီအစင်ကိုကြော်လိုက်မယ်ပေါ့နော်အဲ့ဒါကိုလှုပ်လိုက်ပါပြီးတော့ရင်တော့ကျွန်တော်တို့ဒီ quiz 4သွားလိုက်မယ်ပေါ့နော်ဒီ quiz 4ကိုကျွန်တော် delegate လောက်ရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ delegate ဆိုတာလေးကိုတစ်ချက်ရွှေ့ပြီးတော့မှဆက်သွားလိုက်ပါမယ်ဒီ Metamask ကိုပြန်ဝင်သွားမယ်ပေါ့နော်ပြန်ဝင်သွားပြီးတော့လို့ရှိရင်ဒီဘက်ကမြင်းချောင်း3ချောင်းလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါညာဘက်ကပြီးတော့ရင်အောက်က operator ဆိုတဲ့ဟာလေးကိုကျွန်တော်တို့တစ်ချက်ရွှေ့လိုက်မယ်ပြီးတော့ရင်ဒီထဲမှာကျွန်တော်တို့ဒီ XERO ဆိုတဲ့ဟာလေးပေါ့နော်ဒီထဲမှာကျွန်တော်တို့လောက်ထားတာအလှအများဆုံးဖြစ်နေ XERO ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်ရွှေ့လိုက်မယ်ရွှေ့ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီညာဘက်ကိုတစ်ချက်ဆွဲလိုက်ပေါ့နော်ညာဘက်ကိုတစ်ချက်ဆွဲအောက်ကိုဆွဲထားလိုက်လဲရတယ်ပေါ့နော်ဒီတိုင်းအောက်ကိုဆွဲချလိုက်လဲရတယ်အဲ့ဆိုရင်ဒီလို box လေးတွေ့လိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်အနားလေးကို notice နားလေးကိုကျွန်တော်တစ်ချက်အမှန်ချက်လေးချစ်ပြီးတော့ complete sign ဆိုတာလေးတစ်ချက်နှိပ်ပေးလိုက်မယ်ပေါ့နော်ပြီးတော့ရင်ကျွန်တော် sign ကိုနှိပ်လိုက်ပဲပြီးတော့ရင်တော့ကျွန်တော် delegate ဆိုတာလေးကိုဆက်နှိပ်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော် confirm နဲ့ဆက်သွားလိုက်ပါမယ်ဒီလိုမျိုး order ပြသွားပြီ transition လည်း complete ပြသွားပြီဆိုရင်တော့ကျွန်တော်ဒါရသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီလိုပုံစံလေးပြောင်းသွားပါပြီand delegate တော့ကျွန်တော်တို့မနှိမ့်နဲ့ပေါ့နော်
ဒါဆို delegate လုပ်ထားပြီးပြီအဲဆိုရင်ကျွန်တော်တို့ quiz 5ကိုသွားမယ် quiz 5ကကြတော့ကျွန်တော်တို့တို့ရဲ့ဒီပေါ့နော် pair ace ကိုပေါ့နော် follow သွားလုပ်ပေးရမှာဖြစ်တယ်ပေါ့နော်အဲ့ဒါကိုယ့်ရဲ့ ace account မှာသွားလုပ်လိုက်ပါ ace ကကြတော့ကျွန်တော်တို့ discord ကိုသွားပြီးတော့မှ airdrop လို့ရိုက်ပြီးတော့ metamask address ထည့်ပြီးတော့ sense လုပ်လိုက်တာနဲ့ရတယ်ပေါ့နော်ဒီ quiz 7ကကြတော့ကျွန်တော်တို့ဒီ telegram ပေါ့နော်သူ့ရဲ့ telegram join ခိုင်းတဲ့နေရာလေးကိုတစ်ချက် step နှိပ်ပြီးတော့မှဖဲကျန်ကိုသွား join ပေးလိုက်ပေါ့နော်အနားလေးမှာကျွန်တော်တို့နည်းနည်းပါးပါးရွှေချောင်းလုပ်မယ်ပေါ့နော်ရွှေချောင်းလုပ်မယ်spelling အောက်ကဟာလေးအနားလေးကိုနှိပ်လိုက်ပေါ့နော် spell invite now လေးကိုတစ်ချက်နှိပ်လိုက်ပြီးတော့ရင်ဒီမှာကျွန်တော်တို့ wheel လေးတွေကိုလှည့်ပေးတာပေါ့နော် wheel လေးတွေကိုလှည့်ပြီးတော့တစ်ချက်ကစားပေးလိုက်ပါမယ်ပြီးတော့ဆိုရင်တော့ကျွန်တော်တို့ဒီ quiz 8ပေါ့နော် quiz 8ကကြတော့ကျွန်တော်တို့ရဲ့ wallet address ပေါ့နော် wallet address ဆိုတဲ့ခါကျတော့ကျွန်တော်တို့ metamask ရဲ့ wallet address ကိုသွားယူပြီးတော့အပေါ်ကကျွန်တော်တို့ဖြည့်ခဲ့တဲ့ quiz တွေအကုန်လုံးပြီးသွားပြီဆိုတော့ကျွန်တော်တို့ဒီ submit ဆိုတဲ့ဟာလေးအဆင်ပြေအောင်လုပ်ရမယ်ပေါ့နော်အဲ့တော့ဒီဘက်ကိုကျွန်တော်တို့ပြန်ထွက်လိုက်ရင်ရှေ့တုန်းကကျွန်တော်ကြိုပြီးတော့ video တစ်ပုတ်လုပ်ပေးဖို့တယ်ပေါ့နော်ဒီ metamask wallet ကနေ address ယူပြီးတော့ဒီနေရာမှာကျွန်တော်တို့ confirm လုပ်တဲ့ဟာပေါ့နော်အဲ့တော့အဲ့ဒီဟာလေးကိုကျွန်တော်တို့တစ်ချက်ထည့်ပြီးသားသူတွေကတော့အောက်မှာ confirm ဆိုတာလေးနှိပ်လိုက်လို့ရှိရင်အပေါ်မှာဒီလိုမျိုး test တွေအကုန်လုံးပြီးသွားရင် Satoshi ဆိုပြီးအဲ့လိုမျိုးအစိမ်းအောင်လေးပြသွားတယ်ပေါ့နော်တကယ်လို့မပြနေဘူးအဲ့ဒီထဲမှာလည်း address ပေါင်းမရှိနေဘူးဆိုရင်ကျွန်တော်တို့ metamask ထဲကိုသွားပြီးတော့မှရှေ့ဆုံးမှာကျွန်တော်လုပ်ပြခဲ့တယ်လို့ပေါ့နော် video စမှာလုပ်ပြခဲ့တယ်လို့အဲ့ဒီက metamask ထဲကအပေါ် wallet ကိုယူပြီးတော့မှအဲ့ထဲမှာသွားဖြည့်ပြီးတော့ confirm လုပ်အောင်မှာဖြစ်တယ်ပေါ့နော်ပြီးတော့ရင်တော့ကျွန်တော်တို့ဒီ complete quiz ဒီနားလေးကနေမှကျွန်တော်တို့တစ်ချက်ထဲကိုပြန်ဝင်လိုက်မယ်ဝင်လိုက်ပြီဆိုရင်ခုလိုမျိုးလေးကျွန်တော်တို့ပေါ်ဆုံးမှာမြင်ရမယ်ပေါ့နော်မြင်ရမယ်ဆိုရင်ဒီ box ထဲမှာကျွန်တော်တို့ခုနရှေ့မှာဖြည့်ခဲ့တဲ့ wallet address ပဲပေါ့နော် metamask ရဲ့ wallet address ကိုပဲကျွန်တော်တို့ဒီမှာဖြည့်လိုက်ဖြည့်ပြီးသွားရင်ကျွန်တော်တို့ရဲ့ chat state ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်လို့ရှိရင်သူကဒီမှာပြီးသွားတယ်ကျွန်တော်တို့ရဲ့ test တွေကအဆင်ပြေဆိုရင် you have complete ဆိုပြီးဒါမျိုးလေးပြနေမယ်ပေါ့နော်ဘယ်လိုအဲ့လိုမျိုးလေးပြမနေဘူးဆိုရင်ကျွန်တော်တို့ဒီလုပ်ခဲ့တဲ့အစင်မှာတစ်ခုလိုနေသေးလို့ပေါ့နော်အဲ့ဒါလေးကိုပြန်ဆက်ပြီးတော့ကျွန်တော်တစ်ဆင့်ပြန်လောက်ရမယ်ပေါ့နော်ဘယ်နေရာလိုသွားလဲဆိုတဲ့ဟာလေးကိုအနားဒီမှာသူက chat state လုပ်လို့ရအောင်လုပ်ပေးထားတယ်ပေါ့နော်ဒါဆိုရင်တော့အခုကျွန်တော်တို့ဒီ fail airdrop မှာပါဝင်ဖို့အတွက်နားလည်သွားကြပြီလို့ထင်ပါတယ်အားလုံးပဲဆင်ပြေကြပါစေနောက်ဗီဒီယိုမှာပြန်ဆုံပါမယ်ခင်ဗျာ